ိတ်ရှိတဲ့အကြောင်းကိုပြချင်တယ်လို့ထင်ပါတယ်ခင်ဗျာ။အဲဒီတော့ဒီတော့ဗီဒီယိုလေးကိုစောင့်ကြည့်ကြည့်ရအောင်။ Like button click ပါပါခင်ဗျာ ਨੇ ਤੁਰ ਰਿਹਾ ਤੇ ਪਾ ਰਹੇ ਕਿ ਜਾ ਐਡੀ ਮੇਗਲਾ ਕੋ ਜਿਨਾਂ ਨੂੰ ਲਾਸਾ ਨੂੰ ਫੇਕ ਕਰ ਤਾ ਰਹੇ ਕਿ ਜਾ ਐ ਸੋ ਜਿਨਾਂ ਨੂੰ ਤਵਾਸਾ ਲਾਇਆ ਹੋ ਗਿਆ
ခေါ်လာပါတယ်ခင်ဗျာဒီမှာပါခင်ဗျာဒီနေ့ဒီမှာအဲ့ဒီလားရှိရတယ်ဒီစက်ဒီစက်ဆိုဘူးဘာလို့မျိုးရည်ရည်ရတယ်ဆိုတော့ DC ရဲ့ပမာရှိရတယ်ဒီမှာရှိတယ်ဆိုလို့ရှိတယ် DC ရဲ့ပမာရှိတယ်ဆလုံးရှိတယ်လူကြီးကဘယ်လောက်ရှိရလဲလူကြီးညာချိုးရှိလူကြီးကညာချိုးရှိပါတယ်ခင်ဗျာအဲ့ဒီညီလေးကိုတွေးချင်ရဆိုရင်ဒီညောင်ပင်ဟော်ဆိုရဲကြေးရလေးကိုလာလည်နိုင်ပါလေခင်ဗျာရန်ကိုလာပါလေနော်ဒီညောင်ပင်ဟော်ဆိုတဲ့ကျွန်တော်တို့ရန်ကိုလည်းအင်းချပါဘာလို့လဲခင်ဗျာအခုဆိုကျွန်တော်ရဲ့ဘလော့လေးကိုစောက်တက်ရတော့မှာဖြစ်ပါတယ်ခင်ဗျာအခုဆိုမကြော့ကလေးရဲ့အကြောင်းရေးရလေးရဲ့အကြောင်းကိုလည်းတီးပြီးဖြစ်ပါတယ်ညောင်ပင်ဟော်ဆိုတဲ့ကြေးရလေးကိုလည်းတီးပြီးလို့ထင်ပါတယ်ခင်ဗျာနောက်ထပ်လည်းကျွန်တော်ရဲ့ဘလော့လေးကိုကြည့်ချင်ဆိုရင်ကျွန်တော်ရဲ့ Lampi မြန်မာ channel လေးကို like and subscribe လေးလုပ်ပေးထားပါခင်ဗျာကျေးဇူးပေးတဲ့မိတ်ဆွေအားလုံးကိုလည်းအထူးပဲကျေးဇူးတင်ပါတယ်ခင်ဗျာအားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာဘိုင်ဘိုင်